Never shot him. Marked a location. Watch out! Marked a location. เดี๋ยวเราจะมาโชว์เต็มที่บ้างให้ก็สตาร์ทดูดิบงนรกขึ้นเท่าไหร่เนาะแต่แท้ก็โอ้เลยเซนเนตเต็มพี่ได้เลยไส้ชาวาบีเลยให้ใครยืนนี่เนี่ยไม่เจอหรอกอู้เด้อ้าล่าเลยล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 
ငင်းငင်းရေးမရသေးဘူးလားတဲ့ဟွန်းငင်းငင်းရတော့မပေးတော့ဘူးလားလို့ရပြီမထစ်တော့ငင်းတော့ပေးမလို့ပဲကွယ်โอเคဘရိုတီတာဘရိုအပေးနေတယ်ကိုယ်ကြီးရဘူးစုဟာမီနီကောကလေမီနီကောကဘာလဲမြန်မာနိုင်ငံဝူရှူအဖွဲ့ချုပ်ဆိုတဲ့စီမှာဝူရှူကိုငါအလေးနဲ့တတ်ထားပြီးတော့ချန်ပီယံတစ်နှစ်ဖြစ်ထားရဆိုတာသိလားချန်ပီယံမဟုတ်ပါဘူးလက်ရည်စတစ်နှစ်ဖြစ်ထားရဆိုတာသိလားအဲ့ကလေးကိစ္စဆော့တော့သိလားအာအဲ့ရတဲ့ပြေကိစ္စဆော့တော့သိလားအဲ့ကလေးကမှအဲ့ကလေးကမှကျွန်တော်ကမြောက်တကယ်ဝူခုံစိတ်ကမငြိမ်ဘူးခဏငြိမ်တဲ့កောင်မဟုတ်ဘူးตุคอยเอ็นลาบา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 เรคอร์อ่ะเฟรมเรทก็30บาผิดตาลงกูเก็บดิสคอร์ดซาบาลีกูเก็บดิสคอร์ดซาบาลีอ่ะไอ้อะตะคง16มากูเก็บอยู่ไวนี่อยู่พี่อ่ะตอกว่าไม่ตอกตอกอยู่อ่ะหูชูมากูเบียร์จนเลยเนี่ยชอบเปียวนี่ชอบเปียวนี่หอบเว้ยเนี่ยตอกเบียร์มาฉิกกูสุดแล้วเบียร์เว้ยสิအဘဲဘောငါ့ကိုပထမဆုံးမြေဝေးကောင်းမောင်းတော့ဆော့မယ်ဆိုပြီးခေါ်လာတာအဘဲငါမှတ်မိသေးတယ်အဲ့ကိုင်းနဲ့ဝင်လာတဲ့ချိန်မှာဟုတ်လားကိုကောင်းရဲ့စောင့်နေတာဗျာကိုကြီးကအဲ့ချိန်မှာကိုကြီးကခုနနေရာမှာကိုကြီးကကြောက်ပြောမှဆိုရင်ဗန်ဒက်စီဟိုကဗန်ဒီစီဆိုဓာတ်စီနည်းကွာညမဥပြူထားတာမရပါဘူးဟူးဟူးဆိုတာကိုကြီးအချိန်ပိအချိန်ပိထောင်ဝင်ထားတာဗန်ဒက်စီငါကပေးတဲ့ဆေးကိုလိမ့်ပြီးဝါရီတယ်လူတီးမဟုတ်တော့ဘူးလေဟာแกน่ะก็เลิกเลยกว่าแม่ชิ้นๆแม่อ่ะเลยน่ะก็แม่งัดจีเลยโหเราแม่ซี้ดิบไปโหมาหลุดดีหมดโตဖြစ်ွားပြီแม่เอ้ามาเลิกเลยแม่ไม่จ้าโหล่ะไม่ดีฮัลโหลกูกูบงยาเยอะบอกกูบงยาเยเนี่ยกูโตล้วยมิงลาบากูเอาอ่ะซ้าเสร็จไปแม่ยายเอ้โหลอีซี้ๆဘူးဇူရောကိုကြီးကျုံးနေတာကျွန်တော်တို့ရှောက်မပြောနဲ့ကိုကြီးပြိုင်ပွဲပဲဝင်တာဘယ်သူမှမကြုံကျွန်တော်နဲ့ဟွာဗာလဲနှစ်ယောက်တွဲပြီးတော့အလှပြရတာမှမိန်းကလေးတစ်ယောက်ပဲပါတာယောက်ျားလေးတော့မဟုတ်ဘူးရှောက်ပြောမနေနဲ့ဟွာမညံ့ကောင်းနေရှင်းပြကြပါတော့နော်ရှင်း50ရောက်ပြည့်သေးပါဘူးလောက်ကြပါဦးယူခေကားမောင်းမိခွေလမ်းရှောက်အဲရွန်ဆိုတခါတည်းဆိုင်ကြောင်က PS2 ဂိမ်းဆိုင်လေးတွေပါလား PS1 PS2 ဂိမ်းဆိုင်လေးတွေပါကိုကြီးကဟိုဝူစုပေါင်းပြီးအနီလေးနဲ့ဟိုဂလူးကတ်လိုက်ဒီလူးကတ်လိုက်ကိုကြီးတောက်တနိုင်တော့ပေးဆော့ပါလားကိုကြီးဟိုမြေခွေးကားမောင်းကိုတာနောက်ဘေးကနေကစားလို့ရလားအာအဲ့လိုလေးနဲ့နော်ကိုကြီးကဂိမ်းဆော့တာလားဂိမ်းမျိုးယူသွမှုကမတူဘူးဗျမူးရဲ့မောင်းနဲ့မောင်းရဲ့မူးနဲ့เอ้ยเอ้ยวูชูတော့အဖြစ်အပျက်တစ်ခုရှိရယ်ကျွန်တော်ပြပြမယ်ကျွန်တော်အဲ့ကျွန်တော်စိတ်ကြည်လို့ရှိရယ်အဲ့ဒီတော့တချင်းလေးညီးတဲ့တဲ့အချင်းရှိရယ်လို့เนาะအဲ့လိုမျိုးလေးပေါ့เนาะအဲ့လိုမျိုးလေးညီးတတ်တယ်ကွာအဲ့ဒါပဲအဲ့ဒါကျွန်တော်ကလည်းရေးစင်ဆိုတော့ရှင်းဆုံးပါရှင်းဆုံးတတ်ပါအဲ့လိုမျိုးညီးရယ်အတားထွက်တယ်ဆိုတော့မေ့သွားတာညီးနေတာဆရာပထမတစ်ခါဖျက်ရှောက်သွားရှေ့ရနေပြီးတော့နောက်တစ်ခါဖျက်ရှောက်သွား
那走着看偏来偏去啊，这还要说出来搞刀子不是？哎，刀别等你，别等。好嘞，这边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 Marked a location. I'm not doing it. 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 I'm Marked a location. Hey, that is Ali. Say something. Ali. Say you know, I bet. Why, but Labo? Did you see my job? Don't we tell him that? Lulu,我白白干，我操！Nice. 哇，太稳了，太稳了！好好好，怎么了？我来。I'm not saying that for we money. I send you that I can you can do anything. Ha! Come on, and now be. Oh, yeah, thank you. Ah, good. It's just my name. Okay, come on, and I don't know. Money, let's out. Don't they? Oh, love you, but it's just my name. Good. Thank you. Ah, okay. Do you want to go? Oh, the coin.啊，不是，就是来水边都行，那边边边，那不是看那里吧？后头老在就那边的啊，是吧？你，那外天来，哦嘛，来。我对上，我牛。比划比，比划比，比划比。比比比比比大比，比比比比比大比大比。Thank you, come on, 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 come on,好吧嘞，过没过年顺利点吧，好吧嘞。关你了。
我睡。走 A 波的，干嘛 ？A 波。牛逼。风声太高了。哦，我笑不下去。你那风声太高没那多的哦，以后比。这东西完了对。这东西完了对。天哪天哪，我的，好笑的笑的，我的好气人，家来烧鱼比心玩呀。我笑我笑，喂，哈哈哈，喂，啊，真累，那累，喂了，啊，好，把戏，把戏嘛，哦，对，真累，那累，喂累，啊，哥哥，那再玩别，别来别的，哎别，妹妹，喂，喂。你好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 你这里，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 这